အသစ်ပြန်လည်ပြင်ဆင်ထားတဲ့လောင်းဝစားဥပဒေချမ်းကိုတည်ပြုပြဋ္ဌာန်းနိုင်ဖို့ပြည်ထောင်စုလွှတ်တော်မှဆွေးနွေးနေဆဲဖြစ်တာကြောင့်ကာစီနိုလုပ်ငန်းလာရောက်ရှောက်ထားမှုတွေကိုခွင့်ပြုပေးခြင်းမရှိသေးဘူးလို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကနေသိရပါဗျ။အသစ်ပြင်ဆင်ရေးဆဲထားတဲ့လောင်းဝစားဥပဒေချမ်းမှာကာစီနိုလုပ်ငန်းတွေကိုနိုင်ငံသားသားများသာကစားခွင့်ရှိတယ်ဆိုတဲ့အချက်ပါဝင်တဲ့အတွက်ပြည်ပကာစီနိုလုပ်ငန်းလုပ်ကိုင်တဲ့လုပ်ငန်းရှင်တွေမြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံဖို့စိတ်ဝင်စားမှုတွေရှိနေရပဲဖြစ်ပါတယ်။မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ကိုကာစီနိုလုပ်ငန်းလုပ်ကိုင်ဖို့လာရောက်ရှောက်ထားမှုတွေရှိပေမဲ့ဥပဒေကြမ်းဆွေးနွေးပြင်ဆင်နေဆဲဖြစ်တာကြောင့်ခွင့်ပြုပေးခြင်းမရှိသေးဘူးလို့ဦးအောင်နိုင်ဦးကပြောပါရစေ။ကာစီနိုကတော့ကျွန်တော်ကလောင်းစားဥပဒေပြင်ဆင်ဆဲပေါ့နော်။လောင်းစားဥပဒေပြင်ဆင်ပြီးတော့ပြဋ္ဌာန်းပြီးသွားပြီဆိုရင်ဒါနဲ့ပတ်သက်တဲ့ကျွန်တော်ကနည်းဥပဒေကိုနောက်ဘုဟုနဲ့ကျွန်တော်ဒါနဲ့ပတ်သက်တဲ့စီးနင်းကိုပို့ထုတ်လို့ဆက်ပြီးတော့လုပ်အောင်။အဲ့ဒါညအောင်ပြီးမှအမစီအကူပြုရပါရတယ်ဒီပြန်ကြောင့်လုပ်ရတယ်။အဲဒီတော့ဘယ်တော့ပြန်မလဲလို့မင်းကတော့ပြောနေတယ်ဆိုတော့အဲ့တော့ဒီနေပတ်သက်ပြီးပြန်ထားနိုင်ရဲ့ပြန်ထားပြီးဥရောပဆက်လုပ်တယ်လို့နိုင်တယ်။ကျန်နေတယ်နော်။ဒါပေမဲ့ဒီတော့ဒီတော့လည်းဒီကိအလားတလားဖြစ်တော့ဒါတော့ဒီလိုဖြစ်နေတယ်ဒီပေးအောင်ဆိုတော့ကျွန်တော်ပြည်ပြောတဲ့လာဆုံးနားနဲ့ရှိတယ်။နောက်လာပြောတာကလာလို့ရောတာပြီးလာချင်းတော့လုံးတယ်လို့ပြီးတယ်။ဒီမှာကတော့ကျွန်တော်ကကျွန်တော်ကဒါလေးကိုရာသူကာစီနိုလုပ်ငန်းလုပ်ကိုင်ဖို့အတွက် MIC ကိုလာရောက်လျှောက်ထားတဲ့နိုင်ငံတွေမှာမကာအိုကအများဆုံးဖြစ်ပြီးအာရှနိုင်ငံတွေဘက်ကစိတ်ဝင်စားမှုများတယ်လို့သိရပါဗျ။1968ခုလောင်းကစားဥပဒေကခင်းနဲ့လျော်ညီခြင်းမရှိတဲ့အတွက်အသစ်ပြင်ဆင်ရေးဆွဲထားတဲ့လောင်းကစားဥပဒေကြမ်းကိုကျေဆင်းရေးဆွဲခဲ့တာပဲဖြစ်ပါတယ်။လက်ရှိမှာတော့နိုင်ငံသားများသာကစားခွင့်ရှိတဲ့ကာစီနိုလုပ်ငန်းဆောင်ရွက်ခွင့်ပါဝင်ရေးဆွဲထားတဲ့လောင်းကစားဥပဒေချမ်းကိုမြို့သားလွှတ်တော်နဲ့ပြည်သူလွှတ်တော်နှစ်ရပ်တို့ကြားမှာသဘောထားကွဲလွဲတဲ့အချက်တွေရှိနေကြောင်းပြည်အောင်စုလွှတ်တော်မှာဆွေးနွေးဆုံးဖြတ်ဖို့အတွက်ဆောင်ရွက်လျက်ရှိပါတယ်။